Menglawashen, Dine Adwe Nao Songya Tadenwego, Rvision Nyamawada Seize Ma Dinsa Beidwaba Meshen. မြန်မာနိုင်ငံရဲ့ပြည်နယ်ဒေသတွေဖြစ်တဲ့ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကနေရာတချို့မှာမြန်မာအစိုးရကမိုဘိုင်းဖုန်းအင်တာနက်သုံးခွင့်ကိုဖျက်တောက်လိုက်တာဟာမြန်မာစစ်တပ်ကပြင်းထန်တဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုလှုပ်ဆောင်နေတာဖြစ်နိုင်တာကြောင့်ဒေသရင်းသတင်းတွေကိုအမှောင်ချလိုက်တာဖြစ်ကြောင်းကုလသမဂ္ဂလူအခွင့်အရေးအထူးကိုယ်စားလှယ်ရန်ဟီလီကပြောဆိုခဲ့ပြီး ရှိနေကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူအခွင့်အရေးအထူးကိုယ်စားလှယ်ရန်ဟီလီကပြောဆိုခဲ့ပြီးဒေသခံတွေအားလုံးအတွက်စိုးရိမ်ပူပန်မိကြောင်းလည်းသူမရဲ့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်မြန်မာတပ်မတော်အနေနဲ့ရခိုင်ပြည်နယ်မှာနယ်မြေရှင်းလင်းရေးစစ်ဆင်ရေးလုပ်နေကြောင်းသူ့အနေနဲ့သတင်းရရှိထားပြီးယခုလိုမိုဘိုင်းဖုန်းအင်တာနက်သုံးခွင့်ဖျက်တောက်လိုက်တာဟာဒေသခံပြည်သူတွေ
ရှိနေတဲ့မြန်မာတပ်မတော်ရေတပ်ဆွဲသင်္ဘောတစ်စီးကိုပြစ်ခတ်တိုက်ခိုက်ခဲ့ရမှာဒေဆုံးသူနဲ့တန်ရာရရှိသူစစ်သားတွေရှိကြောင်းလဲထုတ်ပြန်ကြေညာထားပါတယ်။2019ခုနှစ်မြန်မာစစ်တပ်ကလူမျိုးတုံးစစ်ဆင်ရေးတွေပြုလုပ်ချိန်ရိုဟင်ဂျာမွတ်စလင်ဦးရေခုနှစ်သိန်းကျော်အိမ်နီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ရပြီးရခိုင်ပြည်နယ်ဟာနိုင်ငံတကာအတိုင်းအဝိုင်း
Bare, Winji Janama Nemi Dinye Ejan Yetia Ure Sumoine, Amyabidu Ajogo T Kai Zere Addressure at Jambia Jane, Internet Atombu Quen Yai Pieta Kajan, Topian Gabi Me, Demro the Rim and Bianjae Huega, Bigger and Asana Yaniga Bulocated, the Rins are Shinlen Wema, Demroga Sang Yua Kaina Mahojang, Bioja Kebare, Naronsa Shi, Nico Mangani Satin Pibani Rem, Yamasitane, Yakain Demro, E. Rotai Wari Jang, Sibi Shang Doka, the Susu Bang, Tong Dong Jo, Shini Jang Ule, Dumaya Topian. ညီမဆွေကရိုဟင်ဂျာဒုက္ခသည်အရေးကိုချိန်ဆွဲဖန်တီးနေပြီးအခြေအနေမှန်ကိုဖုံးကွယ်နေတဲ့နေပြီးတော့အခန်းကဏ္ဍနဲ့ရိုဟင်ဂျာအရေးကိစ္စကိုဘေးချိန်ဖို့ကြိုးပမ်းနေတဲ့မြန်မာရဲ့ဝါရဖြန့်မှုတွေကိုစန့်ကျင်သွားဖို့အရေးပါတဲ့အချက်လက်တွေကိုဘင်္ဂလားဒေ့ရှ်နိုင်ငံကပြင်ဆင်နေပြီးဖြစ်ကြောင်းနိုင်ငံခြားရေးဝန်ကြီးဒေါက်တာအေကေအဗ်ဒူလ်မိုမန်ကထုတ်ပြန်ကြေညာခဲ့ပါ
ဒါပေမဲ့မြန်မာအစိုးရကတိတာထင်ရှားတဲ့ရည်ရွယ်ချက်နဲ့မဟာရွတ်နဲ့သတင်းအချက်အလက်ပုံစံမျိုးစုံကိုဖြန့်ဝေနေကြတာဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးမိုးမန်ကပြောကြားခဲ့ပါတယ်။မြန်မာအစိုးရကရိုဟင်ဂျာရဲ့အခြေအနေမှန်ကိုလုံးဆော်ဝါရဖြန့်မှုတွေနဲ့ဖုံးကွယ်ဖို့ကြိုးစားနေပြီးကမ္ဘာကိုရှုပ်ထွေးမှုတွေဖြစ်စေဖို့လှုပ်ကြံဖန်တီးထားတဲ့အစီရင်ခံစာတွေဖန်တီးဖို့နေပ
ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိအပ်ပါတယ် Arvision ရုပ်မြင်သံကြားအစီအစဉ်များကို Arvision website Facebook Twitter နဲ့ YouTube တို့မှာ direct ကြည့်ရှုနားဆင်နိုင်ပြီဖြစ်ကြောင်းအသိပေးအပ်ပါတယ်ရှင်